No. I think we'll cut a pin in the team, right? You know, I think we'll be busy in the market. So, won't you be my honey bee? Give him sweet kisses all the time. Be mine, be mine. Bro, we are let's see.ကျေနပ်ပုံမှာပဲဒါဆက်ရှိနေမှာလားပေါ့ကျေနပ်ပုံမှာပဲဆက်ရှိနေမှာလားဒါမှမဟုတ်တခြားပြည်တွင်းလီထဲမှာအခုလက်ရှိဆိုလို့ရှင်တော့တချို့ထိပ်ပြီးအတင်းနေရဆိုရင်နည်းနည်းလေးကစားသမားကောင်းတွေကိုဒါအပြိုင်ဆိုင်ခေါ်လာကြတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလည်းရှိတယ်ဆိုတော့တခြားဒီမြန်မာပြည်တွင်းလီထဲမှာရောတခြားထိုင်းမှာမကစားခင်မှာပြောင်းရွှေ့ဖို့ရောအစီအစဉ်ရှိသေးလားကျွန်တော်အဲ့လိုမျိုးအစီအစဉ်တော့မရှိဘူးဟုတ်ကျွန်တော်ရေနာပုံမှာပဲပြန်ပြီးတော့ဒီနေ့ပြန်ကစားမယ်ပေါ့နော်ဟိုဘာလို့လဲဆိုကျွန်တော်တို့အတင်းမှာလည်းဟိုဘယ်သူမှမရှိတော့ဘူးနော်ဟိုကစားသမားတော်တော်များများကလည်းထွက်သွားတယ်ပြီးတော့ကစားသမားကောင်းတော်တော်များများကလည်းဟိုနိုင်ငံခြားကသွားတယ်သူကသွားတယ်ပြီးတော့တခြားအတင်းပြောင်းဝိုင်းပြောင်းဝိုင်းပေါ့နော်ဟိုအဲ့လိုချိန်မှာကျွန်တော်ကလည်းဟိုနိုင်ငံခြားကိုထိုင်မသွားဘူးဆိုတော့ကျွန်တော်အတင်းမှာပဲပြန်ကစားခြင်းတယ်ပေါ့နော်ဟိုဒီအတင်းမှာအခက်ခဲဆိုရဲအခက်ခဲဖြစ်တဲ့ဆိုရဲအချိန်ကာလတစ်ခုပေါ့နော်အဲ့လိုကာလတစ်ခုမှာကျွန်တော်ဘက်ကနေပြီးတော့ကိုကြီးပေးခြင်းတယ်ပေါ့နော်ကျွန်တော် nationally စပြီးတော့ကန်တော့ကလည်းကျွန်တော်ရာဒီမပိတ်ခင်နှစ်ရက်သုံးရက်လောက်အလိုမှာမှကျွန်တော်ဒီရနာဘုံတင်းကိုသွားပြီးတော့ဟိုဟိုကဖြစ်ရတာပေါ့နော်သွားပြီးတော့ကျွန်တော်ဟိုနီးပြဆရာအောင်ကျော်မိုးကလည်းအတူခေါ်မယ်ပေါ့နော် sorry ကခေါ်နေနေရဆိုပြီးတော့ဟိုချက်ချင်းပဲကျွန်တော်မိဖုန်းဆက်လက်ချက်ချင်းပဲဒီချောင်းပြန်ပြီးတော့ပေါ့နော်ခေါ်မယ်ဒါကဒီလိုပဲဆိုတော့ဘယ်လိုမျိုးပေါ့နော်ကျွန်တော် late dayလေးပိတ်ခန်ဒီမှာခေါ်ပေးမယ်ကျွန်တော်ဟိုအကောင်းဆုံးဟိုဖြစ်တယ်ပေါ့နော်ဒီကြတော့ကျွန်တော်ဒီအတင်းမှာပဲကျွန်တော်ပွဲထွက်ခွင့်ရခဲ့တယ်ယုံကြည်ကျွန်တော်ရဲ့ဟို nationally ကစားသမားဘဝအဆောက်ပေါ့နော်ကျွန်တော်ကောင်းမွန်မွန်နဲ့ဖြတ်သန်းခဲ့ရတယ်ပေါ့နော်ဒီကြတော့ကျွန်တော်2019မှာလည်းဒီအတင်းနဲ့ဒီလိုငယ်ကောင်းထူရတာဆိုတော့ကျွန်တော်ဒီအတင်းကိုလို့ခက်ခဲဖြစ်နေတဲ့အချိန်ပေါ့နော်ကျွန်တော်ဟုတ်အတင်းကိုကူညီပေးခြင်းလို့ပါဟုတ်တယ်